မင်္ဂလာပါ Leicester ဟန်ယူကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကကျွန်တော်ဟန်ယူ3အခန်း10ရောက်ပြီပေါ့နော်ရှမ်းစီကိုတူတူကြည့်ကြရအောင်特兔四四兔四是昂山一昂扬山羊一乌鱼知乌安转波a背转背喝乌虎乐乌阿罗波阿波乌罗波La an lan ting ting to I tai ting tai la I lai to 四个熊个嘞山羊个绑碎鱼个那准备个真心的胡萝卜个蒙拉乌尼烂个ဟိုအရှိတော့ကတင်ထားတာလန်ကအပြာရောင်ဒီလန်ကအပြာရောင်မဟုတ်ဘူးเนาะချင်းတောင်းသူရေးပုံရေးနေရတကယ်အပေါ်ကကွဲသွားတယ်အပေါ်ပိုင်းပဲနဲ့ကွဲသွားเนาะဒီလန်ကချင်းတောင်းချင်းထိုက်ကအစိမ်းရောင်ဟင်းဒီရွယ်ဒါမှမဟုတ်မုံညင်းပြီးတော့လိုက်ကလာဒီဒီနေရာမှာလန်ကချင်းတောင်းရင်နောက်တစ်ခုလန်အပြာရောင်ဟာကဒီအပေါ်ကမတူပေါ့နော်ဒီဟာကလန်ချင်းတောင်းအပြာရောင်ကကျတော့ဒီလိုမျိုးအပေါ်ဘက်ကဒါလန်အပြာရောင်ဒါရုပ်တရက်ကြည့်လိုက်တော့တူပေမဲ့မတူဘောနော်ဒီအပေါ်ပိုင်းခါကျတော့မတူတော့ပါဘူးကဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်祝你生日快乐你也没你嘛表示嘛菲洛斯当ပေးလိုက်ပါတယ်ဒီ一组小猫小兔子和小山羊是好朋友ကြောင်ကလေးယုံကလေးနဲ့တောင်စိတ်လေးတွေဟာတငယ်ချင်းကောင်းတွေဖြစ်ကြတယ်今天是小山羊的生日ဒီနေ့ကကျတော့တောင်စိတ်လေးရဲ့မွေးနေ့ဖြစ်တယ်他请朋友们吃饭သူကတငယ်ချင်းတွေကိုခင်းစားဖို့ဖိတ်လိုက်တယ်小猫爱吃鱼小猫ကြောင်ကလေးကငါးစားရတာကိုကြိုက်တယ်小山羊给他准备了一条鱼တောင်စိတ်လေးကသူ့အတွက်ငါးတကောင်ကိုပြင်ဆင်ပေးတယ်ဒီမှာငါးတကောင်ကိုဖြောင်းနဲ့ပြောရပါတော့နောက်တစ်ခုကျ小兔子爱吃胡萝卜ယုံကလေးကမုံလာဥစားရတာကြိုက်တယ်小山羊给他准备了一个胡萝卜တောင်စိတ်လေးကသူ့အတွက်
မုံလာဥတခုပြင်ဆင်ပေးတယ်ဒီနေရာမှာမုံလာဥကကြောကနဲ့သုံးတယ်小猫和小兔子都给小山羊一人芹菜小猫和小兔子小猫နဲ့小兔子ကစုပ်给ကပေးတယ်လက်ဆောင်ပေးတဲ့နေရာမှာစုပ်给နဲ့သုံးတယ်小山羊တောင်စိတ်ကို一人芹菜အသိညာဟင်းတင်းရဲ့တချင်းကကြောလန်နဲ့သုံးတယ်一人ကတချင်းပေးတယ်他们一起对他说သူတို့အတူတူပြောတယ်祝你生日快乐မင်းရဲ့မွေးနေ့မှာပျော်ရွှင်ပါလို့သူတို့စောင်းပေးလိုက်ပါတယ်ဒီပါပြန်ဖတ်မယ်祝你生日快乐小猫小兔子和小山羊是好朋友今天是小山羊的生日他请朋友们吃饭小猫爱吃鱼小山羊给他准备了一条鱼小兔子爱吃胡萝卜小山羊给他准备了一个胡萝卜小猫和小兔子都给小山羊一人芹菜他们一起对他说祝你生日快乐对话我叽叽喳喳说一说多叽叽没怎么小山羊个就来呗今天是我的生日今天我也没不得我请朋友们吃饭ကျွန်တော်ကတကယ်ချင်းတွေကိုမင်းစားဖိတ်တယ်ပေါ့နော်အမ小猫ပြောတယ်小山羊小山羊我来了တောင်စိတ်လေးငါလာပြီ我送给你一人芹菜ငါနဲ့အတွက်ဟင်းသီးဟင်းရွက်တစ်ချင်းယူလာပေးတယ်ပေါ့နော်小山羊ပြန်ပြောတယ်啊芹菜我吃我爱吃芹菜谢谢啊အစိမ်းရောင်ဟင်းသီးဟင်းရွက်လားငါစိမ်းရောင်ဟင်းသီးငါစားရတာစိမ်းရောင်ဟင်းသီးစားရတာကိုကြိုက်တယ်ကျေးဇူးပဲနော်小兔子လည်းပေါ့နော်小山羊我来了တောင်စိတ်လေးငါလာပြီ我送给你一个胡萝卜ငါနဲ့အတွက်မုံလာဥတစ်ခုယူလာပေးတယ်မ小山羊ပြန်ပြောတယ်小山羊啊胡萝卜我也爱吃胡萝卜谢谢啊မုံလာဥလားငါမုံလာဥကိုလည်းစားရတာကိုကြိုက်တယ်ကျေးဇူးပဲနော်မရှောင်းမောင်းနဲ့ရှောင်းသူစီကအတူပြောလိုက်တယ်祝你生日快乐你ရဲ့မွေးနေ့မှာပျော်ရွှင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဟုတ်ကဲ့ပါအကုန်လုံးစင်ကြည်မယ်လို့ညွှန်လဲပါတယ်再见